Alumni Mingalava, Creator of Engineering, Mobile Lecture Series, Python Programming Basics course Kane, Alum Panachuzo. Bigger Baga, string formatting, Naso, Yatarabo. Didabagaro, Boolean data type go, a daisy, Tibuya Doti Yome, Arama, computer programmer, the computer memory allocation. Very very assign load chamber. Allow computer low memory optimize load the level. Allow the chapiome. Illusion. Allow the Python volume music in a less or your mother. The Cabiam Yoa in Tinia, Boolean time at the low, basic yome. Nika the Python computer memory below allocate low below optimization of the less or yome. Allow Sisibu. Milani Biome, Dini Video, I don't move it, Digatavi Chimapshet. You know, as we Gilaya. Okay, as we but about zone in a Python open layer, just like Jupyter open, Jupyter open, Kuara. Sorry. Jupyter open, the Linux car, the terminate Jupyter no go together. As we Jupyter double Kalama. Hello, Dinega, so the time, Dika topic at Tomuchima. Data timer, boot type of check, Yambi, Jim, Computer Python the memory below optimize the level. The chachime, P. Blue Sicilia. Computer programming, alone the time, the programming syntax cover Yayo, Gino, to a lower level. I syntax job, computer the code genius. John at the Ku Yawi and Puluya looked at the Legiu and Gajaro, or Nelly Singara, no Catalog Sierra Mabio, record. The Malu record the object oriented programming now by more, teacher Mianari, don't know Chima, Nale Mukambi or Lila, Demicacero, Abino, the Chachima. I wrote Gilaya. I no both the column. No both the go the enemy. I don't recall call you know what they call. I'm a big in Piluare. Boot go Dinisima, boot time, Riga, memory, allocation. Now, see out there. As a Gilea, Alan Boolean Tiger, Podabagale, Linea Pavida, and Dimapian Yogen. Balance of community operation, Mamino Yoga time, Luga, read the medic operation like EG the low, logical operation like EG. And the Chokomita programming, logical column. Logical Sura, logical web your Boolean web your, the Chokomita programming, a Boolean column. A lower coco, the power of your general, true net false status no good true or false. Wow, the two programming logical true form of your 0 1 of your 1 was 0. So let what logical very true picking 1 false picking 0. Let your vidas we met the cut of your that's why true false logical title computer programming Bajan load the less or make on polar. A pillow. Computer the low now yet low some more to try to logic scholar EG. Oh now ma, Joe Sinjin or Yobi Pira lobby or Bear mind Balome, so with decision making the logic watch and no, the read the medical to check your never be middle out. I read the medical to check your yala apirioma, logic the cool lobby or logic number decision making to our. Lois own logic of your Boolean of your but Mene no issue. Say, I area and a tamatabo. Obama Lolos are weak state local so well.
အဲ့ရထားတဲ့အခြေအနေပေါ့အဲ့ရထားတဲ့အခြေအနေဒီ true လည်းဖြစ်နိုင်တယ် false လည်းဖြစ်နိုင်တယ်ဒါပြောချင်တာလဲထားဖို့မလိုဘူးဒါကိုထားဖို့လိုတယ်အဲ့ဒါဒီ logic ပဲနော်ဒါဆိုအဲ့ရထားတဲ့အခြေအနေ true false ဒီဘယ်ပေါ်တကယ်တော့မူတည်နေလဲဆိုရင်ဒီနေ့ယုံသွားမှာလားအလုပ်သွားမှာလားကြောင်းသွားမှာလားဆိုရဲအခြေအနေပေါ်မူတည်နေတယ်ဥပမာဆရာယုံသွားရဲ့လူဆိုတော့အဲ့ဆိုရင်ယုံသွားဖို့လိုတဲ့အခြေအနေကို office status လို့တင်ထားရဆိုတော့အဲ့ဆို office status ကလည်းယုံသွားဖို့လိုမလို့ဒီ true false ပဲအဲ့တော့ဘယ်လိုပါ logical type ပဲဒါမှမဟုတ် boolean type ပဲဥပမာဆိုပါစို့ဒီနေ့ကစနေနေ့ဆိုပါစို့စနေနေ့ဆိုယုံသွားစရာမလိုဘူးအဲ့ office status ဒီ false ဟုတ်နော်မလိုတဲ့အတွက်မှားတယ်ပေါ့အဲ့နော်အဲ့ office သွားစရာမလို false ဆက်ထားလိုက်မယ်ယုံသွားစရာမလိုအဲ့ယုံသားစရာမလို့အဲ့ရလည်းထားစရာမလို့အဲ့ဆို wake status ကလည်းဘာဖြစ်မလဲဆိုတော့ false ဖြစ်တယ်အဲ့ဒါပေမဲ့ဥပမာဒီနေ့ကတင်းလာနေဖြစ်တယ်ဆိုတော့အဲ့ဆိုယုံသွားရမယ့်အခြေအနေကအမှန်တယ်အဲ့ဆို office status ဒီ true ပေါ့ office status true ဆိုလို့ရှိရင် wake status ကလည်း9နာရီလောက်ဆိုသေးကြပေါ့ထားဖို့ထားရအောင်အဲ့ဆို wake status ကလည်း true ဖြစ်တယ်အဲ့ logical variable တွေဒါမှမဟုတ် boolean တွေကအဲ့အကြောင်းမလို့အရေးကြီးရပဲဟုတ်နော်ကိုရဲ့ယုတ်တိဆုံးဖြတ်ချက်တစ်ခုမှန်လားမှားလားစစ်ဆေးဖို့သိမ်းထားဖို့အဲ့ဒီအတွက်ဘူးတိုက်ကိုသုံးတာပေါ့ဟုတ်နော်အဲ့တော့ computer programming မှာအဲ့ဒါကို run ကြည့်အောင် Python မှာတော့အဲ့ဒါကို run ကြည့်ရင်မစောစော database ရေးလိုက်မယ် wake status တွေ variable name wake status အဲ့ဒါကိုဘူး true ဆိုပြီးရေးလိုက်အဲ့နော်အဲ့ဆိုရင်အရာထားရမယ်လို့ပြောချင်တာဒါနော်အဲ့ဒါပြီး office status ကိုလည်း true ပေးလိုက်မယ်အဲ့ဆိုယုံသွားမှာပေါ့အဲ့ဒီခုလုံး print ထုတ်ကြည့်ရင်အဲ့ print မထုတ်ဘူးလားနော် sorry ဟိုက small letter အဲ့ဒါကို run ကြည့်ရင်ဒီမှာနှစ်ခုလုံးဒီ true ဖြစ်တယ်ဒါနော်အဲ့ဆိုသူတို့ရဲ့ data type တွေကိုစစ်ဖို့ရတဲ့အတွက်ဆရာတို့ကဘာ command ကိုသုံးလဲဆိုလို့ရှိရင် type command ကိုသုံးမှာပေါ့ type of wake status တွေဘာဖြစ်လဲသူဒီ bool type ဖြစ်တယ်အဲ့တော့ဥမာ mallet လို့ language မျိုးသုံးရင် boolean လို့ခေါ်ချင်မှခေါ်မယ်သူတို့ကဥမာပေါ့ logical လို့ခေါ်ချင်ခေါ်မယ်ကိစ္စမရှိဘူးအဓိကကတော့ logical ဒါမှမဟုတ် boolean status ကို true or false နဲ့တင်ထားတယ်တချို့ programming language တွေမှာ1 0လည်းဖြစ်နိုင်တယ် true က1 false က0ပေါ့ဒါနော်အဲ့တော့ type ကိုစစ်ဆေးဖို့ရန်အတွက် type ရဲ့ variable name ရဲ့နော်အဲ့လိုစစ်လို့ရတယ်အဲ့တော့ဒါဆိုရင် bool type ဒီ boolean ဒီတစ်ခါတလေမှာ0နဲ့1နဲ့လည်းလောင်ထားတာဖြစ်တဲ့အတွက် bool type ဒီဟိုပါပေါ့ integer ဖြစ်ရလားလို့0နဲ့1ဒီ integer ကိုဒါနော်ဒီမှာစောစောကပြောခဲ့တဲ့အတိုင်းပဲ bool type ဒီ0နဲ့1နဲ့လည်းပြောလို့ရတယ်တစ်ခါလေမှလို့ထားတယ်အဲဆိုသူတို့ဒီ integer ဖြစ်တဲ့အတွက် boolean ဒီ integer ဖြစ်သလားပေါ့ဒါနော်အဲ့ဒါကိုဟို integer လို့ပြောလို့ရလားပဲတကယ်တော့ Python မှာရှိတဲ့ဒီ true false ဒီနော်သူက integer ရဲ့ subclass ဖြစ်တယ် integer ရဲ့ဟိုပါပေါ့အဖွဲ့ဝင်ပေါ့နော် integer ရဲ့အောက်က subclass ဖြစ်တယ်အဲ့ဒါကိုဆရာတို့ကစစ်ဆေးကြည့်လို့ရတယ်ဥပမာပေါ့ဆရာမှာ a ကို5ထည့်လိုက် a ဒီ integer ပေါ့အဲ့ type of a ဒီဒီကြပါပါလေ integer type ဖြစ်တယ်မတွေ့ရနော် type of a ဒီ int integer data type ဖြစ်တယ်ဟုတ်နော်အဲ့ဆိုဥပမာပေါ့ဆရာတို့ကဒီ a ဒီ integer ဖြစ်လာစမ်းမြင်ဆရာတို့က Python မှာဘာသုံးလို့ရလဲဆို is instance ကိုသုံးလို့ရတယ်ဟုတ်နော်ဥပမာပေါ့ is instance a ကိုမနောက်က class ထည့်ပေးလိုက်အဲဆို a ဒီ integer class ဖြစ်လာ integer type ဖြစ်လာဆိုတော့အဲဆို true ဆိုတော့ a ဒီ integer type ဖြစ်တယ်ကြာနော် integer class ဖြစ်တယ်အဲ့ဒါပထမစစ်ဆေးလို့ရတဲ့အနေပေါ့နောက်ဒုတိယစစ်ဆေးလို့ရတဲ့အနေက sorry ပထမစစ်ဆေးလို့ရတဲ့အနေအဲ့ဒါပေါ့အဲ့ဒါဆို boolean type ကိုလည်း integer ဖြစ်လာစမ်းကြည့်ရကြာနော်အော် maybe boolean ရင်စမ်းကြည့်ရအဲ့ဆိုလို့ရှိရင်ဒီမှာ print ထည့်ထားလိုက်မယ်နော် print is instance or wake status ကိုtrue ဖြစ်လာစမ်းမယ် now of course definitely true ဘာလို့လဲwake status ဒီစကြရဲဆရာ bool type true ကိုထည့်ထားတာဆိုတေချာပေါ့ true ပဲပေါ့ဒါနော်ဒါဆို wake status ဒီ integer ဖြစ်လာစမ်းကြည့်အဲဆိုဘာလုပ်လို့ရလဲ print is instant integer အဲဆိုကြည့်မယ်ဆိုလို့ရှိရင် wake status ဒီတကယ်တော့သူလဲ integer လည်းဖြစ်တယ်ဟုတ်ပြီနော်အဲ့တော့ bool type ဒီတကယ်တော့ integer ရဲ့ subclass ဖြစ်တဲ့အတွက်သူဒီ integer class ဖြစ်သလားစစ်ရင်
is instance class တစ်ခုဖြစ်လာစေတာပေါ့နော်အဲ့တော့ဒီမှာဆိုရင် weight status bool type ပဲဒါပေမဲ့သူ integer type ဖြစ်လာ integer class ဖြစ်လာစေတော့လေသူ true ပဲထွက်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ to the integer ရဲ့ subclass ဖြစ်လို့ဟုတ်ပြီနော်အဲ့ဆိုရင်ဆရာတို့ကဟိုလုပ်ကြည့်အောင်ဒါဆိုနောက် function တစ်ခုကြည့်အောင်နောက် function တစ်ခုကကြတော့ is subclass ပေါ့အဲ့ဒါကြတော့ဘာလဲဆိုလို့ရှိရင် is subclass တစ်ခုနဲ့တစ်ခုဒီ subclass ဖြစ်လာစေတာအဲ့ဒါမှဒီမှာ bool ဒီ integer subclass ဖြစ်လာစေချင်ရင်အဲ့ဒါထည့်ပေးလိုက်အောင်အဲ့ဆိုမိကုန်းဒီ bool ဒီ integer subclass ဖြစ်လာအဲ့ဆိုရင်မှန်ရင် true ပေးမယ်မှားရင် false ပေးမယ်အဲ့ဆိုအဖြစ်ရပါရတယ် true ရတယ်ဒါနော်အဲ့ဒါလည်းပဲဆရာတို့ကvariable တစ်မျိုးနဲ့ data type တစ်မျိုးနဲ့တစ်မျိုးဒီဘယ်သူက subclass လဲဘယ်သူက parent class လဲကိုသိဖို့ရရင်လည်းကြည့်လို့ရတယ်အခုဆို integer ဒီ boolean ရဲ့ parent class ဖြစ်တယ်အဲ့နော် boolean ဒီ integer ရဲ့ subclass ဖြစ်တယ်အဲ့ဒါကိုစစ်ဖို့ရရင်အတွက် is subclass နဲ့ပြောလို့ရတယ်ဒါမှမဟုတ်ဒီနေရာမှာနောက်တစ်ခုကြည့်ကြည့်အောင်ဥပမာပေါ့ print if is subclass of ဒီမှာဆိုရင်ဥပမာ office status ဆိုတာဆရာတို့ bool တစ်ခုရှိတယ်အဲ့ boolean type နဲ့မှာ a ဆိုတာ integer type ရှိတယ်အဲ့ဒါစစ်ကြည့်ရင်လည်းလို့ဒီမှာတွေ့ရတာပဲဘာပဲရမလဲဆိုလို့ရှိရင် true ပဲရဟုတ်ပြီနော် true ပဲရတယ်ရနော်ဘာဖြစ်လို့တော့one print statement မလုပ်ရှိလိုက်ကြအောင်1 2 3 4 5 6ခု1 2 3 4 5 6ခုဟုတ်နော်အဲ့ဒါဒီမှာဆိုရင် office status ကလည်းဘာဖြစ်လဲ a ရဲ့ subclass ဖြစ်တယ်ဟုတ်တယ်နော်ဘာလို့ a က integer ကို 5 တယ် office data က boolean ဟုတ်နော်အားကြောင့်မို့လို့ office data ဒီ a ရဲ့ subclass ဟုတ်နော်သူဒီဘာလို့ဆိုတော့ integer ဖြစ်လို့ဟုတ်ပြီနော်အဲ့တော့ဒီ is subclass ကတကယ်တော့ဟောပါပေါ့ a တဲ့ integer တက်ထည့်လိုက်တာပေါ့ကွာဒါကြောင့်သူစောစော error ပြနော်ဒီမှာတက်ခဲ့တာတက်နေလို့ဆရာကတော့ချက်ကြည့်ရတက်ခဲ့တာမှာ is subclass argument 1 must be a class or သူက class ကိုတက်စစ်တာပေါ့ဆိုတော့ဟိုလိုစစ်တာနဲ့ဆိုတော့အဖြေတော့ပြတယ် true လို့ပြတယ်ဒါပေမဲ့တကယ်တော့ဒီလို class ကိုတက်ထည့်ပေးတာပုံမှန်လို့အမှမရှိတော့တွေ့နော်1 2 3 4 5 6 true ဒါအပေါ်ကနေတူပါပဲဟာနော်ထားပါအဲ့တော့အစတော့ဒီ video မှာ memory allocation ကိုထည့်ဖို့ပေါ့နော် optimization ဒါပေမဲ့ဆရာတို့က video တွေကိုတက်နိုင်တယ်များတိုးပဲလုပ်ချင်တာဖြစ်တဲ့အတွက်ဒီမှာပဲရက်လိုက်ဟုတ်နော်နောက်တော့ဒီ memory variable တွေသိမ်းပြီး memory ဘယ်လို optimize လုပ်တယ်လဲအဲ့ဒါဘယ်လိုစစ်လို့ရတယ်လဲဆိုတာကိုနောက် video မှာတနေ့ရက်မှာမချဘဲနဲ့ဆရာတို့သင်ပေးမယ်အားကြောင့်မလို့ subscribe လုပ်ပြီးစောင့်ကြည့်ပါဦးနော်ဒါပေမဲ့ဒီနေ့မနာခင်မှာစောစောကဒီနေ့ကြည့်ခဲ့တဲ့ဟာလေးနည်းနည်းကိုပြန်ပြီးတော့နှစ်မြန်ချုပ်ပေးရရင်ပထမဘူးတိုက်ကိုကြည့်တယ်ဘူးတိုက်ဒီ logic ကိုတင်ထားတာပဲ computer memory မှာ true လား false လားဒါနော်အဲ့ဒါဘူးတိုက်လို့ပြောတယ်ပြီးရင်ဘူးတိုက်ဒီ integer subclass ဖြစ်တယ်ဟုတ်နော်အဲ့ဒါမှဒီနေ့ကြည့်ခဲ့တာက data type data class ကိုစစ်ချင်ရင် type နဲ့စစ်လို့ရ type ဆိုပြီး variable နဲ့ရပြလိုက်မယ် type of variable ဆိုရင်သူ့ရဲ့ type ကိုပြန်ထုတ်ပေးမယ်ဟာနော်အမှပေါ့ type of a ဆိုရင် a ဒီ integer ဖြစ်တဲ့အတွက် integer ပြန်ထုတ်ပေးမယ်ဟာနော်ဒီနေ့အဲ့ဒါကြည့်ခဲ့တယ်အဲ့ပြီးတော့ဒီနေ့ဘာကြည့်ခဲ့သေးလဲဆိုရင် is instance ကိုကြည့်ခဲ့ဟာနော် is instance ကကြဘာပြောရလဲဆိုရင်variable တစ်ခုဒီဘာ type ဖြစ်တယ်လဲလို့စစ်တာအဲဒီဘက်ကဘာနဲ့ဟိုဘက်က class ထည့်ပေးဟာနော်ဥပမာဒီမှာဆိုရင် weight status ဒီ bool ဖြစ်လာစစ်ချင် is instance of weight status comma bool ဒါနဲ့ရှေ့ရ variable နောက်က class ပဲအဲဆိုသူထုတ်ပေးမဲ့အဖြေဒီအချိန်လေးပေါ်မူတည်ဘာပဲထုတ်ပေးမှာလဲ bool တစ်ခုထုတ်ပေးမယ် true လား false လားတကယ်လို့ true ရလို့ရှိရင် i variable ဒီ i class ဖြစ်တယ်ပေါ့ false ရရင် i variable ဒီ i class မဖြစ်ဘူးဒါနော်အဲ့တော့ဆရာတို့က is instance ကြည့်ခဲ့တယ်အဲ့ဒါပြီးတော့ is subclass လည်းကြည့်ခဲ့အဲ့ဒါကြပါရေးမယ်ဆိုရှင်းမှာ class 1ရှိမယ်နောက်မှာ class 2ထည့်တာဒါနော်အဲ့ဒါမှာ boolean ဒီ integer subclass ဖြစ်လာစစ်ချင် is subclass of bool comma integer ဒါနော်အဲ့ဒါဆိုရင်ဒီမှာဆိုရင်တကယ်လို့သူရဲ့ထုတ်ပေးမဲ့အဖြေရပါပဲလေတကယ်လို့ subclass ဖြစ်ခဲ့လို့ရှိရင် true ထုတ်ပေးမယ် subclass မဖြစ်ခဲ့ရင် false ထုတ်ပေးမယ်ဟုတ်ပြီနော်အဲ့ဒီမှာကြည့်လိုက်ရင် boolean type ဒီ integer ရဲ့ subclass ဖြစ်တဲ့အတွက်ဆရာတို့ကဘာထွက်ပေးလဲဆိုရင်သူက true ထွက်ပေးတယ်ဒါနော်အဲ့တော့ boolean ဒီ integer ရဲ့ subclass ဖြစ်ပြီးတော့ integer ဒီ boolean ရဲ့ superclass ဒါမှမဟုတ်ရင် parent class ဖြစ်တယ်ဟုတ်ပြီနော်အဲ့ဒါဒီPython မှာ
class နဲ့ပတ်သက်လို့စစ်ဆေးတဲ့ဟာပေါ့နော်အဲ့တော့နောက်ဒီနေ့ကိုမနာခင်မှာစောစောကလည်းဆရာပြောပြီးတော့ထပ်ပြောရရင် bool type ဒီဘာဖြစ်လို့ integer ရဲ့ class ဖြစ်တာလဲဆိုတော့ boolean ဒီအမှန်တော့ false က0 true က1ဆိုပြီး binary အတိုင်းပဲရေးလို့လည်းရတယ်ဟုတ်နော်အားကြောင့်မို့လို့0 1နေဒီ integer ဖြစ်တဲ့အတွက် boolean type တကယ်တမ်းတော့ integer ရဲ့ subclass ဖြစ်နေတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ computer programming ကို syntax အပြင်အခုလိုမျိုး nature နောက်ကမှာ computer ဘယ်လိုလုပ်လဲ computer ရဲ့ logic operation ကဘယ်လိုလဲဆိုတာကို nature နားလည်ရင်အစစ်မြင့်ဟာတွေကြည့်လို့ရှိရင်ပို့ပြီးတော့ကြောကြောဝါနားလည်နိုင်တာမို့လို့အဲ့လိုမျိုးဒီ syntax မကဘဲနဲ့နောက်ကိုရသူ့ရဲ့အဓိပ္ပာယ်နဲ့လှုပ်ဆောင်ပုံတွေကိုပါလိုက်တွေးပြီးတော့လေ့လာကြဖို့ရတဲ့အားလုံးကိုတိုက်တွန်းရင်းနဲ့ဒီနေ့ဒီမှာပဲရပ်မယ်ဟုတ်ပြီနော်မကြာခင်မှာနောက်ထပ်ဗီဒီယိုတွေမှာစောစောကပြောခဲ့တဲ့ memory allocation ကိုပြောမှာမလို့ channel ကို subscribe လုပ်ပြီးစောင့်ကြည့်ကြဖို့အားလုံးဖိတ်ခေါ်ပါတယ်တကယ်ချင်းပေါင်းနေနေလည်းညှဝေပေးကြပါအားလုံး bye bye